ကိုယ်တိုင်းဒေသကြီးမြေမြို့၌တရိပ်ခရိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်ရှုကလပွဲတို့ပူးပေါင်း၍ဝီလက်စ်တရဲ့ခေါင်းဆောင်ဖြင့်အလဲတန်းစဉ်ပကြီးပြန်ပွဲကျင်းပခြင်းကိုမေလ6ရက်နေ့ကုနာရီကခရိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနခရိုင်ပြည်သူ့ဆောင်ကြည့်တိုင်းကိုဗစ် ဝိလာတေခေါင်းစဉ်ဖြစ်အလဲရန်စေပကြီးပြန်ပွဲကိုမိမိမွေးရတဲ့တိုင်းအထင်ကရအထိမ့်မှန်များကိုလေးလာသိရှိစေရန်စာတိချက်ဆဲရှိစေရန်ငယ်စင်မစာပြီးလေးလာသိရတဲ့အလေးထားများရရှိစေရန်အဖွဲ့အစည်းနှင့်ပူးပေါင်းဆောင်ရွက်တဲ့စေရန်အတွက်ကျင်းပရန်ခြင်းနှင့်မိမိဌာနအနေဖြင့်နွေရာသီအားလည်းရရှိမှာစောင်းသားကြောင်းတို့များအချင်းကိုအကျိုးရှိစွာသုံးချတတ်စေရန်ရည်ရွယ်ပြီး တင်နေများဖွင့်နေပေးလျက်ရှိကြောင်းတားတော်သမီးတို့အနေဖြင့်တယောက်ခဲသည့်တင်နေမှာပညာရည်များဖြင့်ယခုလိုပြန်ပွဲမှာလက်တွေ့သုံးချနိုင်မှာဖြစ်ကြောင်းပြောကြားပေးခဲ့ပြီးကြည်စရာဦးညွန်လိုက်ဆရာဦးထွန်းနိုင်ဦးတို့ကအမတ်ပေးစီမီစီကန်နဲ့ပတ်သက်၍အကြောင်းအရာသို့မဟုတ်ခေါင်းစဉ်နဲ့အညီရေးဆွဲနိုင်ခြင်းတီထွင်ဖန်တီးမှုနဲ့စိတ်ကူးစည်တမ်းကိုဖော်ထုတ်နိုင်ခြင်းလက်အမှားကိုချိန်ညှိနိုင်ခ
أمي كازا نايدو أتوهجين دنيا كبيرة مو تونا لو شامو شجين ميسان مو توني مو شجين هن بجي دنيا غو ساسا بتوهجين جوجا بيجي بيان غوي وين جانا جان دنيا كا ويلا تيجي بسيبين باوين شبيان غير لو تيا باري تيجي دينغو تيجي خيان تيجي جايين تيجي ساسا نيجي تانا كا يكوبي بولان تيجي باريشين